Hello, hello my Mingalaba. Welcome back to my channel. LittleSupu gaming ma pyan le chu chu lai par. Ti ni pya pya bi mae chaung ya le ga do di Pubg mobile ye naw that la me M5 ne M6 ye a pi ma belo leak de twet shi tha le so ra wo pya pya bi le par. Naw pi ya no di Anna Characterအသစ်ရဲ့naw that Pubg mobile က leagueoflegends နဲ့ collaborate လုပ်ပြီးတော့ map အသစ်တွေလည်းထွက်ရှိဖို့ရှိပါတယ်။ဒီအကြောင်းအရာတွေကိုဒီ video လေးထဲမှာအပြည့်ဆုံးဖော်ပြပေးလိုက်ပါတယ်။ဟုတ်ကဲ့ဒါဆိုရင် video လေးကိုအတူတူကြည့်လိုက်ရအောင်နော်။ဟုတ်ကဲ့ပထမဆုံးတစ်ခုကတော့ M5 နဲ့ M6 ရဲ့ RP ကိုဘယ်လိုပုံစံနေနဲ့လာမလဲဆိုတာကိုဖော်ပြပေးလိုက်ပါတယ်။ဒါကတော့ M5 နဲ့ M6 ရဲ့first look ပေါ့နော်ပြီးရင်တော့တကွာတော့ M5 RP ရဲ့ avatar ပဲဖြစ်ပါတယ်ဟုတ်ကဲ့တော့တကွာတော့ Anna Characterရဲ့ leak တွေပါ Anna Characterရဲ့နောက်ထပ် leak တွေထွက်ပြီးတော့ထည့်ရှိလို့ထားပါတယ်ဒါကတော့ Anna Characterရဲ့ level align ရရှိမဲ့ reward တွေပဲဖြစ်ပါတယ် level 5ရတော့ Anna emote ရမယ်ပြီးရင်တော့ level 10ရောက်ရင်တော့ဒီ Anna ရဲ့ MVP emote ကိုရရှိမှာပဲဖြစ်ပါတယ် MVP ရရင်ရမယ့် emote ပါဒါကတော့ Anna ရဲ့ပုံစံပေါ့နော်ဒါ Anna Characterရဲ့ပုံစံမှာပြီးရင်တော့အနာကရိုက်တာရဲ့ emote တွေပေါ့နော် emote တွေရဲ့ texture တွေကတော့ထွက်ရှိလို့မထားသေးပါဘူးနောက်ပြီးရင်တော့ဒီ Anna ရဲ့ MVP emote ပေါ့နော် MVP ရရင်ရမယ့် emote ပဲဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီ Pubg Mobile က League of Legends နဲ့ collaborate လုပ်ပြီးတော့ဒီ map အသစ်တွေလည်းထွက်ရှိဖို့ရှိရဲနောက်ပြီးရင်တော့ဒီအသစ်တွေအများကြီးလည်းပါလာဖို့ရှိရဲပေါ့နော်ပြီးရင်တော့ဒီ Pubg Mobile နဲ့ League of Legends နဲ့ collaborate လုပ်ပြီးတော့ဒီ Pubg Mobile နဲ့မှာLeague of Legends တွေက map တွေလိုမျိုးပုံစံတွေလိုမျိုးဒီ Pubg ထဲမှာပါလာမယ်ပြီးရင်ဒီ League of Legends တွေမှာရှိတဲ့ hero တွေပုံစံလိုမျိုးဒီ Pubg Mobile နဲ့မှာပါဝင်လာမယ်ပေါ့နော်တစ်ချက်သေးတော့မတူဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုး League of Legends လိုပုံစံလိုမျိုးဒီ Pubg ထဲမှာပါလာမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဒီ gameplay လေးကိုတစ်ချက်တော့အတူကြည့်ကြည့်လိုက်အောင်နော်Banana May All of the noise turned into choirs of harmony Left me with the pieces of forever that you broke But since you left me alone I've been high ก็ดาတော့ဒီ Pubg Mobile နဲ့ League of Legends နဲ့ collaborate လုပ်ပြီးတော့ထွက်ရှိလာမယ် map အသစ်တွေပဲဖြစ်ပါတယ်။ဒါတွေကတော့ Iron Game မှာကစားနိုင်မှာဖြစ်ပါတယ်။Iron Game ရဲ့တချို့နေရာတွေမှာဒီလိုမျိုး League of Legends ရဲ့ map ပုံစံနေရာလေးတွေရှိမှာပေါ့နော်။ဒီနေရာလေးတွေမှာကိုယ်ကဒီလိုမျိုး hero တွေပြောင်းပြီးတော့လဲကစားနိုင်မှာပဲဖြစ်ပါတယ်။ပြီးရင်တော့ဒီ League of Legends ရဲ့ hero တွေ alike ပုံစံတွေလည်းပြောင်းပါမယ်ပေါ့နော်။ပြီးရင်ဒီမှာကိုယ်က transform ဆိုတာလေးနဲ့ဒီ hero ပုံစံတွေလည်းပြောင်းလို့ရမယ်။ဒါ hero တွေပြောင်းထားတဲ့ alive ပြင်တော့ဒီနေ့ပြတာတွေပါရယ်လေကွာချတော့မှာပါဆိုတော့ဒါကတော့ Pubg Mobile နဲ့ League of Legends ရဲ့ collaborate လုပ်ပြီးတော့ထွက်ရှိလာမယ့်အသစ်တွေဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့ဒီ RP Create ပေါ့နော်နောက်လာမယ့် RP Create ရဲ့ theme ပုံစံကတော့winter theme ပုံစံပေါ့နော် winter theme ဆိုတဲ့အတိုင်းပဲဒီရေကဲ skin ပုံစံလေးတွေလာမယ်ဒီမှာဆိုရင် legendary outfit တစ်စုံလဲပါမယ်ပြီးရင်တော့ legendary က UAC ကား skin လဲပါမယ်ဒီကား skin လေးကတော့ရေခဲပုံစံကား skin လေးပေါ့နော်ပြီးရင်တော့ဒီမှာဆိုရင်ပန်လဲပါမယ်ပန်ကလည်းရေခဲပုံစံရေခဲ skin ပုံစံပေါ့နော်ပန်ဖြစ်ပါတယ်ပြီးရင်တော့ဒီ motorbike လဲပါမယ်ဒီ motorbike ကတော့အခုတခါမှာတော့ဒီ RP create ထဲမှာနိုင်နေမှာပဲဖြစ်ပါတယ်ပြီးရင်တော့ဒီမှာ outfit နောက်ထပ် legendary outfit တစ်စုံပေါ့နော် legendary outfit လိုရပြောသိပြီးတော့စကင်ညမလာပါဘူးအမေကတော့မကြိုက်ပါဘူးပြီးရင်တော့နောက်တဲ့ epic outfit တွေလည်းပါမယ်ဟိုဒါရော epic outfit တွေပါဟုတ်ကဲ့ဒါတွေကတော့ဒီ RP treasure create ထဲမှာပါလာမယ် skin တွေပဲဖြစ်ပါတယ်ဟုတ်ကဲ့
video လေးကိုအဆုံးထိကြည့်ပေးလို့ကျေးဇူးများရတင်ပါတယ်။ channel သက်တယ်ဆိုရင်တော့ video လေးကို like and share လုပ်ပေးခဲ့ဖို့မမွေးနိုင်အောင်နော်။ဒီ channel လေးကိုအခုမှတည့်ရတဲ့တွေဆိုရင်တော့ channel လေးကို subscribe လုပ်ခဲ့ပေးဖို့လည်းမမွေးနိုင်အောင်နော်။ဟုတ်ကဲ့ဒါဆိုရင်တော့နောက် video တွေမှာပြန်လည်ဆုံတွေ့ကြမယ်။ Bye bye.